Ulay Story Channel ကိုချစ်ခင်အားပေးနေတဲ့ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါကျွန်တော်တို့ Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်ကြီးတို့ကိုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာတကုံရွှေမြားကြီးသားတဲ့စောရညီနောင်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးမယ့်သူကတော့ကျွန်တော်ဇမင်းပဲဖြစ်ပါတယ်ဒါဆိုရင်တော့ဇာတ်လမ်းလေးကိုစားလိုက်ရအောင်နော်ရန်ကုန်မြို့ကိုမင်းကိုချင်လန်းချာချီအေဗင်နျူးကြားမှာစတူရန်ပေ100ခန်းရှိတဲ့ချိုင်းတစ်ချန်ရှိရာ၎င်းအတွင်း၌တစ်ထပ်အင်္ဂလိပ်တစ်လုံးရှိတယ်အင်္ဂလိပ်မှာတာမန်ပြင်အောင်ပြင်ခင်းသွမိုးတထိုင်အိမ်လေးဖြစ်တယ်။အိမ်သားများမှာအသက်60ကျော်အမေအိုကြီးတယောက်အသက်25နှစ်ခန့်ရှိရဲ့ပိန်ပိန်ပါပါယောက်ျားတယောက်အသက်20ခန့်ရှိရုပ်ရည်အသင့်နှင့်ရှိရဲ့မိမပြို့တယောက်နေထိုင်နေ။လူလင်းနဲ့မိမပြို့မှာမောင်နှမအရင်များဖြစ်၍မျက်မျက်မြင့်မိမကြီးမှာ၎င်းတို့ရဲ့မိခင်ကြီးဖြစ်တယ်။လူလင်းပြို့မှာအများအဖြစ်ညနေဝီတရောချိန်များ၌အဲထက်ပင်ညနေသောချိန်များ၌စပိန်တစ်စီးနဲ့ထွက်ပြီးတော့ဘန်းစေးဘက်မှမြို့ထဲသို့၎င်းကောက်ကိုင်းလမ်းဘက်သို့၎င်းမကြာခဏတွားရောက်တဲ့တဲ့မိမပြို့မှာရကြဲရေချိုများလက်ပချုံမောသူဖြစ်၍မိခင်ကြီးနဲ့အကိုချက်ပြုတ်ကျွေးမိတယ်အထူးသဖြင့်မိခင်ကြီးကိုဝင်းချင်းဝင်းငယ်ပြူးခြင်းချက်ပြုတ်ကျွေးမွေးခြင်းအိမ်တော်ထိန်းသိမ်းခြင်းများနဲ့အချိန်ကုန်ရရှာတယ်မိခင်အိုကြီးရဲ့မိမာဒေါ်ဖွားစုဝူ၍၎င်းဒါပြည့်သူအမိမာမောင်အေးချုံဝူ၍၎င်းတမီးမိမာမအေးဖို့ဝူ၍၎င်းခေါ်တွင်နေဒါပေမဲ့မောင်အေးချုံနဲ့မအေးဖို့တို့မှာအိမ်ဒီပါခြင်းများနဲ့တော်၎င်းအပြစ်မှတခြားတစိမ့်တည့်ရများနဲ့တော့၎င်းပေါင်းတင်ဆက်ဆံတာကိုမမြင်ရဘဲနဲ့မိမိတို့ဘာသာအိမ်ထဲမှာအေးချမ်းစွာနေထိုင်လေးရှိတယ်။တလားရင်တစ်ချိန်တစ်ချိန်များမအေးဖို့ကဗဟန်းစေးတို့တွားရောက်ကဇေဝက်ချမ်းပြီးနောက်တလားကိုယ်တိုင်အိမ်ထဲမှာမထွက်ဘဲရှိနေတယ်။မောင်အင်းချို့မှလည်းညအချိန်များမှာစပိန်နဲ့ထွက်ကလက်ပတ်ဒီမှာတပောင်းမြည်သူထဲမှာပေါင်းတင်မလုပ်ချင်း။တို့ပြည့်ပြည့်သူတို့ရဲ့အိမ်ထောင်ကလေးမှာမိသားစု၃ယောက်နဲ့အေးချမ်းသာယာစွာရှိနေတော့လေ။တနည်းအားဖြင့်ထူးဆန်းလာပြီ။ချမ်းကြီးမှဝင်းကားကိုတောက်ခတ်ကအမြဲပိတ်ထားလေးရှိရဲ့ပြင်ခွေးနဲ့မွေးဖွားလေးတစ်ခေါက်လည်းရှိရကြောင်းတစိမ့်မြဝင်ရံမှလည်းခင်းနေတယ်ညတီကအလုံးမောင်မိုက်သောညဖြစ်သည်ဖြင့်ကောင်းကင်မှာအနှင်းငယ်များသောကြဲရောင်များမှတပံအချားလေးအောင်ရှိခြင်းဘလန်းရှိဘိုးအိမ်ပုံဆောက်ထားတဲ့တိုက်ခတ်အင်္ဂလိပ်တုံးမှကြဲဝန်းသောချမ်းတစ်ချဲအလေနိုင်တရှိပြီးတော့တောက်ခတ်ချုံများနဲ့ဝိုင်းရံလည်းရှိတယ်တတိုင်လုံးမှမောင်နဲ့မမဲရှိနေရာချမ်းရှိကိတ်ပေါင်းနဲ့ဂိုင်းတစ်စက္ကန့်ဝင်ရဲ့နေရာမှလမ်းတမီးဆိုင်တတိုင်မှတပံအချားလေးအောင်ရှိခြင်းအချင်းကည12နာရီကျော်ပြီဖြစ်၍ရက်ွက်တစ်ခုလုံးမှတိတ်ဆိတ်ငြိမ်သက်လျက်ရှိပြီ။ဆွေသာအင်ဂျင်လက်ရှိဘောင်းမီရှင်နဲ့ရွက်ဖြစ်ဖဏတ်ကိုစီးထားတဲ့လူတစ်ယောက်ကစပိန်တစည်းကိုစီးပြီးတော့ဟဲလပင်လမ်းပန်းမှဗလန်းသို့ချိုးရင်းဝင်လာပြီးတော့ဓမီတိုက်နဲ့ညနေချင်းဆိုင်ဘက်တစ်ပင်ရဲတစ်ခုအောက်သို့ရောက်လာတဲ့တပြိုင်တည်းစပိန်ပေါ်မှာဆင်းလိုက်တယ်။သူကဘေးပတ်ဝန်းကျင်ကိုသတိကြီးစွာနဲ့ကြည့်တယ်။အတန်ကိုလည်းနားဆိုင်ထောင်နေဟဲလပင်လမ်းပန်းမှကားတစည်းဖြတ်၍မောင်းထားသောတန်ကိုတစ်ချိန်ကြားလိုက်ရတယ်။အဲ့နော်တိတ်ဆိတ်မြဲတိတ်ဆိတ်ရေးသွားပြန်လေတယ်တိုးနေထိုသူကစပိန်ကိုတစ်ပင်မှထောင်ထားခဲ့ပြီးတော့ခြံငါးစီကိုရှောက်လာပြီးတော့တောအုပ်ဆန်းတတ်ရတောကလောက်ကလေးမှအတွင်းမှမှချဲ့ုံသာချိထားသဖြင့်ခြံငါးကိုအလွယ်တကူဖွင့်ပြီးတော့စပိန်ကိုတခါတည်းစီးဝင်သွားလေတယ်သူကဝရန်ဒါအောက်သို့ဝင်မဲနဲ့လက်ဝဲဘက်မှအိမ်ရဲ့နောက်ဘေးဘက်သို့လှည့်သွားလေတယ်တိုးနေသူကစပိန်ကိုခြုံတကူကမိရထားလိုက်လေတယ်ဤကဲ့သို့ထားမှလည်းတိုက်နောက်ဘေးပြတဲ့ပေါက်များကိုဖွင့်စီကမူစပိန်ကိုမြင်နိုင်မှာမဟုတ်ချင်းနောက်ဘေးဘက်မှမှန်တတိယပေါက်လေးပေါက်နဲ့တကွာအလဲတကမကြီးပါလုံယုံချက်တီးစွာပိတ်ထားရအောင်တွေးရရင်ထိုသူကစပိန်ကဲရီယာပေါ်မှာပါလာတဲ့တေးကြီးအိငယ်တွင်မှထောက်ထွေးရဲ့လက်နက်ကဲရီယာများကိုဘောင်းမီအိတ်ထဲကိုထည့်လိုက်ဟင်အဲ့နောက်ကဲအုပ်ထုပ်အဖြော့တစ်လုံးနဲ့အညုံရောင်ပိုးလက်ကైဘွားတစ်ထည့်ကိုထုတ်ယူပြီးတော့ပိုးလက်ကైဘွားကိုမျက်နှာမှာစီးကကဲအုပ်ထုပ်ကိုမျက်လုံးများဖုံးလို့မတက်စွဲရင်ချလိုက်လိုက်ဟင်အဲ့နောက်လက်မှာတော့ချီလက်အိတ်ကိုဆွလိုက်တယ်။အိမ်အတွင်းမှာမောင်းလဲရှိရာအတန်းငယ်လေးယောက်ရှိရဲ့ဘက်မှကူးခဲ့တဲ့စောရဲမျက်လုံးများမှာတစုံတရာမမြင်ရချေ။သူကဗလဲပေါက်နီးမှာရှိရဲ့အိမ်ထံကိုကြောကက်ကအတွင်းမှာအတန်းများကိုနားထောင်လျက်ရှိရင်သူနဲ့တခဏများကြာသွားလျာအဲ့ဒီအချိန်တိုင်း၎င်းရဲ့မျက်လုံးများမှာမောင်းထဲမှာကျဉ်းသားရလာပြီဖြစ်၍အတော်အတန်မြင်နိုင်လိမ့်ပြီ။စောရဲကလေကားမအောက်ထပ်သို့ဆင်းခဲ့ရာရက်ဖြစ်ဖဏမအခြေခံများမင်းထူထဲသောကော်စောပေါ်မှာနင်းမြုပ်ရီသွားလိမ့်ရင်လေကားမတထေချိုးလေကားဖြစ်၍သူကတောင်ကျိုးသို့ရောက်သွားသောအခါတစ်ဖက်စီမှဂျုကနဲအတန်တန်ကြားလိုက်ရ၍ခြေလမ်းများတုံ့လောက်သွားတယ်။ဒါပေမဲ့ခြေတံများဆက်၍ကြားရသဖြင့်ကြံလေကားထက်များမှဆက်လက်ဆင်းသွားလိမ့်တယ်။လေကားခြေရင်သို့ရောက်သောအခါတကားတစ်ချက်ကိုဖွင့်လိုက်တဲ့ကဲသို့ကြွေကနဲအတန်တန်ကြားလိုက်ရသဖြင့်သူကလေကားရင်းမှရှိတဲ့တိုင်တိုင်ကိုပြေးပြေးကတ်လိုက်မိသေးတယ်။အလဲတကားပွေးရင်နေခြင်းမှတဘာဝမကြလာသဖြင့်သူကခြေများကိုအတန်မကြားအောင်ဖွင့်ရင်နေပြီးတော့တကားဝါသို့တွားရောက်ခါအခန်းအတွင်းကိုလက်ဝဲဖက်နဲ့ဝင်ရရင်ဝင်လိုက်တယ်။အခန်းအတွင်းမှာမောင်ရင်းနေသည်ဆိုရတော့လေ
ပွေးနေသောတကားမှအပြင်လေးအောင်တွင်းနေသဖြင့်မျက်စိနဲ့ဝေါ်ဝါးမြင်ရုံများအနှဲငယ်လေးလျက်ရှိတယ်။ထို့ခဏအဲ့ဒီအချိန်မှာသူ့ရဲ့လက်ကြပ်အမောင်ထဲမှရေကနေမြင်လိုက်ရတဲ့မဲမဲတရံကြီးတစ်ခုကိုတွေးလိုက်ရတာကြောင့်အသေးနှလုံးများမှာသူ့ရဲ့ယူဝါးတွေလာပြီးစိုးတကဲသို့ထင်းလိုက်မိတယ်။ကြက်သိမွေးကျင်ထားကအဲ့ဒီတရံကြီးရှိရသူကြည့်နေမိတယ်။ဒုရုမြည်ဒီကညီများလောက်ကြောက်မဲ့ဖွယ်ကောင်းသောအရာဝိတုဖြစ်ပါစေ။ကြောက်ဝင်းချင်းကြောင့်ပင်ကြည့်ရှုလို့သောဆန္ဒရှိသဖြင့်မိမိလက်နဲ့တမိနဲ့အဲ့ဒီတဒံရှိရာကိုထိုးကြည့်လိုက်တယ်။သို့တော့အဲ့ဒီခဏမှပင်မထင်မရှားတမိအောင်သူကသူ့ရဲ့မျက်နှာပေါ်သို့ကြားရောက်လာလေ။သူမြင်ရသောအရာမှာဘောင်းမင်းရှင်နဲ့ကာကီရောင်ရှက်အင်းကြီးကိုဝက်ကမျက်နှာမှာဦးကောင်းစွအမဲကြီးကိုမျက်လုံးများပေါ်ယုံများဆွထားတဲ့လူတစ်ယောက်ဖြစ်လေတယ်။လူတစ်ယောက်တို့ကတယောက်ကိုတယောက်စစ်စစ်ကြည့်ကအယုံများကဲ့သို့မလုံးမရှက်မင်းနဲ့နှဲငယ်များညီတဲ့လျက်ရှိကြလေ။ပထမဆုံးကလက်ကြဘက်ဘောင်းမင်းအိတ်စီကိုလက်ရောက်ရေးသွားတယ်။ဒုတိယလူကကျုံမှလည်းပါပါလေဗျအလကားဒုက္ခမရှာပါနဲ့ဒိန်းဒိန်းတိုင်းတိုင်းနဲ့မကောင်းပါဘူးခမည်းဘသူလဲခမည်းမရရရှိသေးသလားခမည်းလို့စောရဖို့ဒါဖြင့်ခမည်းအရင်ရောက်နေလို့ရှိရင်ကျုပ်ကပဲရှောင်ပေးပါမယ်ဗျကျုပ်ကနဘတ်နဲ့ပါဘာဖြစ်လို့ရှောင်ပေးရမှာလဲဗျကျုံကရှောင်ပေးရင်ကျုပ်ကခမည်းတဝက်ပေးနေရမှာပေါ့ကျုပ်လောဘမကြီးပါဘူးမိတ်ဆွေခမည်းနဲ့ကျုံနဲ့ကဘဝတူအကြံလူချင်းပဲဘာပဲရရဝေစားမြစားပေါ့ကန့်ရဲပေါ့တယောက်မျက်နှာတယောက်ကြည့်ကြရအောင်ဒါဖြင့်ခေါင်းစိုးကိုချွတ်လိုက်ကြစို့ဂိုင်းသူနော်ဆိုင်လိုက်ဗျာစောရနှစ်ဘက်နဲ့မှာတေးတဲ့သောကိုယ်ဟန်နေသားရှိတော်လဲဖြောင်းစင်းကျစ်လက်တဲ့ကိုကာရရှိရင်အခန်းတွင်းသောပထမရောင်းတဲ့သူမှာတုတ်ခိုင်သောကိုရှိ၍ခွန်အားပလားနဲ့ပြည့်စုံသူတယောက်ဖြစ်လေတယ်ကိုလုံးတေးတဲ့သူမှာနတ်မောင်သောမျိုးလုံးများနဲ့ဖြက်လက်တော်မူရာရှိ၍ကိုလုံးတုတ်ခိုင်သူမှာညံစွဲတဲ့ကာယပလားကိုအားကိုးသူတယောက်ဖြစ်ရတူတယ်သူတို့ချင်းချင်းပဲဤအကြောင်းကိုရင်းမိကြလိမ့်မယ်။နောက်ရောက်လာသူကပထမရောက်တဲ့သူကိုခမည်းပြင်မှာဘာလို့တလဲ။ဘာလို့ရမှာလဲဗျ။စောရပေါ့။မဟုတ်ပါဘူး။အလौကျမ်းများလောက်ခဲ့ဖူးတာလို့ပါ။ကျုံငငယ်ကဗပဲလောက်ခဲ့တယ်။ထောင်ကြတော့လေထောင်ထဲမှာဗပဲလောက်ရတယ်။ခမည်းကဘာဖြစ်လို့မေးရလဲ။ခမည်းလက်မောင်းကကြွက်သားနဲ့ရင်အုပ်ကိုမြင်လို့မေးတာပါ။ခမည်းဒီရင်ကိုတရင်ရလို့လာတာမဟုတ်လား။တရင်ရတယ်လို့မဟုတ်ပါဘူး။လူမရှိမှန်သိရနဲ့ဖောက်ဝင်တာပဲဟာဒီလိုလုံးလုံးပဲဖြစ်မလဲကျုပ်တို့လူမျိုးကတရင်ကိုတည်တည်ချာချာရအောင်ယူရတယ်အိမ်မှာလူရှိမရှိကျုံနေသိမှာပေါ့လူရှိရင်လေဒီအိမ်မှာယောက်ျားပဏ္ဏယောက်ရှိတယ်မိန်းမပဏ္ဏယောက်ရှိရယ်သိရတယ်ယောက်ျားတဲကလည်းအရေးရှိရင်ခုခံနိုင်မယ်လို့ပဏ္ဏယောက်ရှိရယ်သူတို့ပဲနေရာမှာအိတ်တယ်အိတ်ရနားမှာဗာလက်နဲ့ထားရဲဆိုတာကျုံတင်ပြီးသိရမှာပေါ့ခမည်းအတော်ညံသွားတဲ့လူပဲကျုပ်တို့ဒီဟာတွေကိုတိတ်ဆုံစမ်းမနေဘူး။ပက်ဆက်ရှိတဲ့အိမ်ဆိုရင်လင်းရင်ဖောက်တာပဲ။ဒီလိုအရန်လောက်တာကလူမိတက်တယ်။ဖောက်တာပဲ။ဒါကြောင့်လေကျုပ်ကထောင်ချခဲ့တာပေါ့။ဆင်းမဖြစ်ခင်လောက်ကလေခိုးတဲ့ဆိုပေမဲ့ညံထုတ်တာအကောင်းဆုံးပဲ။ခင်ဗျားပြောတာကျုပ်သဘောကျတယ်ဗျာ။ဒါပေမဲ့အခုစကားပြောဖို့အချိန်မရှိဘူး။နောက်မှပြောကြသေးတာပေါ့။ကျုပ်တို့အခုအလုံးလုံးရလိုက်မယ်။ဘယ်လိုလုပ်မလဲ။ပြစ်စည်းရမယ်လေ။ဘာပြစ်စည်းတွေတွေ့ထားသလဲ။ခေါင်းထဲမှာလာကမှာငွေတဲ့ပစ္စည်းတွေအများကြီးပဲတချို့မှန်ပီယိုကြီးတဲကိုထည့်ထားတယ်ဒီအရေယူကြုံပေါ့ယူလာတော့ဟုတ်ပါရဲ့ပစ္စည်းတွေကဝန်ကျေလာရဲ့ဗျနှုတ်ခမားကဘလို့အကြံပေးချင်လို့လဲဒီတိုင်းဟာပင်းစင်ငိမ့်စာဥပဒါရဲ့တိုင်းဗျဒီလူကြီးမှရွှေရည်ကြီးအများကြီးရှိတယ်လို့ကျုပ်သတင်းရထားတယ်ဟုတ်လားကျုပ်တော့မသိဘူးဗျအမှန်ပြောရမယ်ဆိုရင်ကျုပ်ကိုသတင်းပေးတဲ့လူကဒီအိမ်မှာလူမရှိဘူးအင်ရှင်တွေကမန္တလေးကိုသွားနေကြတယ်အိမ်တကားကိုတောခတ်ပိတ်ထားခဲ့တယ်။ထွေးစားကအောက်ထပ်မှာရှိပြီးတော့ငွေပကံများကြီးအချက်90လောက်ရှိတယ်။အိမ်ဘေးပေါက်ကလွယ်လွယ်ဖွင့်ဝင်နိုင်တယ်။ဒီလောက်ပဲကျုပ်သိရဲ့။ကျုပ်ကဒီထက်ဆောင်အောင်သိရဲ့။ခမားသိရင်ခမားအချက်ညာပဲကျုပ်လိုက်ပါမယ်ဗျာ။ကောင်းပြီလေ။ခမားကိုကျုပ်မြင်မြင်ချင်းခင်မင်တယ်။ခမားကျေးဇူးလည်းကျုပ်ပေါ်မှာရှိရဲ့။နေပါဦး။ဘာကျေးဇူးလဲ။ခမားကအခန်းထဲကနေပြီးကျုပ်ကိုချောင်းလုံးလိုက်ရင်အခုလောက်ဆိုရင်ကျုပ်လောင်းဟာဟောဒီတမန်တလေးပေါ်မှာဆက်ဆံကြီးဖြစ်နေပြီကျုပ်ဒီလိုမလုပ်တတ်ပါဘူးဗျာခမည်းဝင်လာကလေးကခမည်းကကျုပ်လိုပဲညင်းလူတယောက်ဖြစ်တယ်ဆိုတာသိတာပေါ့ဘွားသူချင်းကျုပ်ရံမမူတတ်ပါဘူးဒါကြောင့်ဂျေဆုတင်တာပေါ့ပြီးတော့အခုလို့ဖွင့်ပြောတာလေခမည်းမယူသားတဲ့စိတ်သဘောရှိရဆိုတာပြတာပဲဒါတက်ခမည်းနဲ့ကျုပ်ဟာတယောက်မျက်နှာကိုတယောက်တော့မြင်ကြရပြီဒါပေမဲ့နာမည်တော့မသိကြသေးဘူးဗျာဟာဒီဟာပြောလို့ဘယ်ဖြစ်အောင်မလဲဗျအခုလောက်တာရင်ပြီးအောင်လုပ်ပါဦးနောက်တနေ့ရရမှချင်းတွေ့ပြီးတော့
ไอ้เรามาเชื่อว่าเป็นลูกสาวจ้าไม่สู้ละแต่ไม่จ้าละบ่ดีกาจ้ามาเดี๋ยวจะเอาเปลี่ยวจ้าไหมไอ้เราไม่กังวลละกังว่าเปล่าขมยาเปลี่ยวละตัวเปลี่ยวจ้าไหมกันนะจงนั่งเลยเขยนับวันนี้กันเราไปประมาณจะเข้าเพื่อนกันมีผู้ชายประตูขอตัวเลยอีกตัวขอตัวนับวันนี้กันตีดูเลยนะเนี่ยดีอะไรมีผู้กันเปล่าไอ้มีผู้กันออกมามีได้ทุกสิ่งไอ้มีได้เท่าไหร่แต่ที่อุบัติเหตุตัวเองเป็นสิ่งที่อุทัย ขมย่าแต่เลือดที่หาเราไม่ได้เป็นเพียงเล็กๆเจ้าตัวเล่าว่าที่เราไปทำมาเท่านั้นไม่มาหูละเข้าไปเลยเข้าไปเลยใช่ไหมยี่ได้เดินวันนี้เราจะไม่ติวเจ้าตัวเดินไปได้กองอะไรที่นี่เราไม่ติวที่อ๋อเจ้าตัวกูได้เช่าไม่ใช่เลยยี่ได้เลือดมากะเสียอยู่ตรงนั้นแต่ได้ยินตรงนั้นด้วยอ่ะพ่อตกลงอยู่ตรงนั้นขนาดเองไปทำมาลูกอ่ะเจ้ามาแต่งเรื่องไป อ่ะพ่อมาทางเองยุ่งไหมล่ะแต่ตัวเองเนี่ยพูดลมยาวไปเลยเจ้ามาพูดมุกี้อ่ะป้าไปเลยนับวันนี้กันตัวเองเผาไม่เอื้อมาเผาเลยจะได้เปล่งลิ้นลงเนี่ยจะทว่าคำยาชีเอ๋ไม่กันได้รอดเลยเดี๋ยวเราทุ่งเลยไอ้เราเผาแล้วมีทุ่งมีเราแต่ตัวกูกลายเป็นยาสีเลยตัวกูเองเสียดีเอาเงี้ยมีเงี้ยเราไม่เอาได้รอดเนี่ยได้เผาเลยอ่ะเสียมันได้ก็จ้ารอตัวกูรักกูมาเปียทอดตัวเลยแต่ในนั้นอีกด้วยมั้งอ่ะ เว้ยในโรงเนี่ยเทียร์อะไรช่วยได้เปียบยานเองช่วยได้ก็หนึ่งเงี้ยอุดรยาเองยี่ได้ด้วยมาเว้ยตัวรู้ว่าเป็นสิ่งเนี้ยเขาเคยไว้จ่าเองปัตมาลูกอ่ะอามาโน่เจ้าทว่าไม่อยากทายเปล่าอยู่บ้างขมยาปูอยู่บ้างเกี่ยวกับสิ่งเปล่าเลยอยู่ได้อยู่บ้างขมยาเจ้าตัวเล็กเจ้าบอกอยากให้สิ่งอะไรเจ้าตัวก็ไม่เปล่าจะมาเนี่ยไม่ใช่เทียร์เรื่องอะไรวะขมยาส่วนเจ้าอยากอะไรอ๋อตาเธอที่กันเนี่ยเจ้ารู้เป็นมาด้วยจ้าไ
Kamnya bema tu je ni le. Le langga dia kau dia ulah bala. Yang sini ada orang soin, luar sini, jauh ni jauh. Agak na we. Tapi, kamnya mah boleh ni nasi la. Si le, kau ini nak nasi le. Jom awak nasi le, yo. Senjat we. Tapi, kamnya kau ini nak wakai pia. Jom le wakai me. Dia, jom tu je je tengah pia ni, boleh ni na bo. Wakai pia me pia.我那边伢现在呢，已经要在路高烧死了，肯定没必要呢。谁家话没水？烧完那条路高，俺也对面车来也没有撇个，浪费的卡嘛传给家里。那边那个，就嘛十米嘛嘞，十米嘞嘞没，看没有？就嘛嘞吧嘞，那我是搞来里边啊，弟弟哦，看没有那种的奖金都拿呗？对呀，我拿里边啊，该，那要走大路了嘛该。看伢光穿蓝白个大皮袄，就个比蓝白厚些皮袄，长期被伢嘛身上烂烂断没，白内嘞。看伢子跑单买片，干，大皮大皮皮，白五百给嘛是片。老子跟伢现在嘛，连两万钱也得有好点的房子嘛，啊，多在路边那些呀，张家的当得到嘛？公园里那股台路边那个，皮伢那里老干是心里的盘花公司呢，不论到我当时听的我有讲没有？但每月三套利息加零，过了多多的路个也没多过，大片过去就容易啊！还在一片白干烂烂的摇大波，摇大波，他因为差几两百干五不离的，现在搞也被他了呗。亏几个利息哦，不多嘛没有。大片就我们那片老来老没，那片那么烂的，他白干烂波，白钱烂嘞，没那给烂没，嗯。门那老大高呢，你来到就个矮的，干，就一到看伢弟比过去的，看伢矮啊哦，就嘛矮不是有故意就，对个呀嘛你呀呗，啊酷便宜不嘛你，咱要说到话看伢哦，就话车子老矮那一路表爸比高，偏伢里偏啊，虽表伢弟到嘛不是有啦过去的，不是话有故意就，得讲缺少嘛得讲缺吧，但是看伢必须有一个偏，牛牛。其实他那里有地震喽，就个没你那么红喏。别人嘛，他也说了嘞，就个表我们六八五，谁不晓得就个没那么过水深。那我这里也土嘛，地路被他那破平，干过去，太红平奶奶，多比表过水深，就个没到八五。啊，我看平那对路的，奶奶爸爸留着吧。他这就那对呀，地老老嫩硬，路没到路没高五平，心情也没。人太没路，
Tadi lihat mereka gua melonting. Tadi aku kamyang saya tinggi na bebiu. Kamyang aku jauh dari ni tengah lembah la. Tadi saya pinjam nyamar lo. Kamyang aku mian ikat balik dia. Di lom biar balik om mian. Kamyang aku lejuk aku balik. Kamyang aku kau apa lah ni pisau ni. Tadi siye. Yo yo cuci lom jadi. Soal siye sura kamyang aku cibio. Jauh gak kena ni. Mau la. Hau deh betah balik om ni. Tadi saya jauh belau betah tu dengan siye ta.路走了，路还在车里边，请问这里边有谁啊？喂，郭先生，叫我的卡里到底讲的？老妈也买几个卡嘛，记得的，等会多钱多得的。哦，给啥么子保平啊？叫对看来嘛的。太太，叫我陪路小时看庄稼没收了，身上不光那一片，我弄的龙的江西伢子啊，这龙的江西太太，去要来没路交钱的，收八老平，看明啊空阿不烂的到底有多，叫我弄有多硬。叫到你要是弄出来，就是蛮好啦。俺是我来闹想威武，没空干的面不多过嘛，这么烦。俺是我来也没下午，现在朋友来都干么威武。俺们那叫到了广州的我，手下干上接触点不高呢。后来那边啊，下午是看到不干了，过一桌子包单买票，大片的路路，他不干，可别叫俺有垃圾。你莫太莫多讲耶，叫俺表你婆，啥刀干啥皮哦。爸妈妈不呢，叫我们呢他妈的掉回去。第六年还得搞那包鬼球，叫个年头，看伢老老，好大包片，叫爸妈偏偏你来买的鬼球，谁也买到你这样呗？干伢，他不看他实在哪个？哪方面鬼球？谁家吧？前头台你都要找个郭先生啊？鬼球还有要些哪的片？鬼球个明明他妈的呢没给侬，没啥比例，你给几个啊？出大多是看伢撇了讲，买一部话高比摩托撇了讲，如果用伢爱看家人，爱来嘛别伢子，开个公伢子心里头嘞，啊对嘛多点高木鱼，开上头爱弄个伢娘，爱弄皮包个娘啊，都恁伢子都带伢耍心里嘞，撇些嘛嘞，那时候恁是不伢撇了讲，爱个是文化事业比较追求嘛，谁能到教官个里伢撇了讲，个来太伢嘛，就是到个来太说伢撇了讲。看我那不是报名嘛？表演要报名，开始面皮了讲，外面为啥做新人？王学生嘛，人那么面啊呢？刘庄面的婆家那些人，看伢在骨头干搞那边过一周，马皮路嘞？老干嘛？别谁下来说了？第六看到这些人，大伟阿达达报名，走路面几毛？一多时，啥路都没在，到了以后才买过一周耶。大家看伢，姑娘大米大包过学生。别那嘞，俺我老子包家也蛮好啦，没嘛没嘛的过一桌耶。干，大片可别表给别哦，别老表么嘞。过去人家这种家伙身上没底汗嘞，看看俺心里人。把那边，可别大包么家伙洗路啦，大包么家伙也没洗包个片，就身上了大毛包。提高别那表么嘞？你包哦，可别没烟你妈的了哦，就表那嘛大包都耶啦。就表皮吧，有呀，不要每一个就是搞，白老板白话文，这个那不读那么好啦，好得哩，就三年年假表给没，你问一条哪个没呢？搞嘛一片啊，三年年假可能来钱了嘛，过去人家米来里的钱来啥要来啊？都要必须叫我米来的妈妈带回的皮，这靠天的必须伢送吧来嘞，过去人家必须伢嘛弄弄下皮哦，等表嫂的姑娘也不他嘞，我也累得哭。干嘛在面嘛养车嘞？单票得打那得弄嘞，小米包行业都苦皮嘞。咱们养的是我嘞，那个都有哪嘞？贵州啊，提米包手艺啊，把萝卜那边，他们吃啥不包片啊？外面来看面，他们屋里很屋里，这个没得那些油酸个嘞，一包片，走路来都啥也包，他提的家吃不了饭嘞。他不看家多看，过去在嘛来提的到都要皮带带。奶奶，你原来我属于那边咯，天天一面担心你那边，都那毛衣就还没给人家的话，每一步干吧，过学生哦，明明都担心都要给多，这可以拉了人，过学生干没没会员了讲，你妈来会员了讲好哩呀，每一步干来过几会员，那票嘛低于拉了人，当然你特别不低啊会员，毛学生干毛衣就还没给人家退伍退员，每一步过来，我不俺在操场干别的事情，都那毛衣就容易挨闹嘛。郭学生要拿的钱嘛？啥月？
jangan kau dah subi lah orang. Eh, cik Dwi, turun ya tuan lah lu cakap umnya mah lu jawab ini balik ya. Dan ini cakap lah Dwi, nanti ini lah pautin umnya cuma jalan. Tapi cik mah kui dah tanya aja, ini jangan tuan kui ini nai dole. Acara cik mah lo, nego lagi siapa udah pautin nai kiri dai, siapa yang umnya ya kiri. Mau ini cuma, bila mah sesama kau cik, kui ini lu tuan cik lu jawab. Nanya jalan apa kau beli lagu dah jadi awal, cuma nai kiri dai. Nengah jalan lembab pun makan hari tapi maling. Mau ini cuma sebiji itu. Nak kau ini itu tak sembio. Ini ayo pelat hari. Eh no, kau tu dah sedih ini yang. Di bawah tu tentu tak yang. Pada mata wujud yang wujud cello biru. Bukan yang udah yang ini. Saya yang tu gaya yang sali. Eh cina mau ini cuma. Cina tu lah cuma jadi gini. Eh cina tu mah. Mau saya sendiri mah ibu rumah. Jangan kau dah boleh ini lah jadi. Tapi dia apa tu? Jangan mesti yau ini lah jago neng. Pemimpin juga mau ini juga yau lah tua kah. Mau ini juga wenha tamnya yang kejam juga ya. Mau sih sih ngali kau tuai kunci neng. Emak apa yang wenha tamnya yang si gayu? Jangan wenha tamu mau ini juga. Tuh nama ni berani terai mah atah keling. Itu latih mah doa susah mija tua kah. Mau ini juga mau sih sih rumah biar semua terbeni. Ini terima kau kah? Ini jadual di tangan kejaring. Pemimpin juga yau lah tua kah. Mau ini juga mau sih sih aku. Omega sudah pernah itu lebih ring. Tobin, paling sebaiknya tidak sih ulai wayu bio. Tapi sih mau sih sih udah sampai ring. Tapi itu jadi sah dewi itu aje tada lama. Mau ini juga apa macam ni ya? Ada yang lupa cerita kau nanti. Ini tu cipta tahu yang wengi ring. Pihak kau mah begini juga. Pihak sih mah si mimnya tu ni juga. Risa lihat sih ni ada tu yang soleh. Ni mah mah ibu gula kau. Mau sih sih gula kau mimnya tu pi. Nampaknya mibo baru lagi wengi ring. Mibo sama nampaknya lu terus hidung kau mah. Mau sih sih kau tuh kau mama mah ibu nasi nuri tengah. Sekarang kau leh sini jalan tu ya liing. Mau sih sih, penuh leh ni malih. Aku ibu tu lo, belum nyama isi sini apa mulai gue. Aku lo ni lo papi tu leh gue ye. Di lo ni ada, ni malih lo tipu lah be. Tipu lah lo hebat ye. Cia leh cia kau bungsu kau sini. Aku iyo leter bima sayi mah be. Leter bio belu lo malih. Ini yang bio, di di caca ni lo mabo ni malih. Tapi di lo gu suno mesuwa lo. So meli, aku ini mai duit nalo, di lo lo ni dah. Takar lo nang daya balik ni malih. Di bo aku ini cuma duit lo, tak suno dah bo. Aku ni lo suan nak aku papa aku ini. Bio di lo biasa sih mah doyo bo. Tua, ini dah lupa jie lu gue. Tada. Aku ini kau, pelak sumi bilai. Tapi si bau ni malih. Aku ini dah tiada be. Di lap bisnis ini terlalu yau bo. Bisnis itu tu jual sapi bo. Nanti ni balu malai. Hari cikgu bebo bo. Kau, tibi lah. Eh? Oh, aku ini ale. Siapa ale? Ni bau. Aku ini bisnis ini bermata ale. Aku ini ada tabu kripim lah. Beba me aku ini. Aku cina yang malo. Mabih web siapa lom lah? Aku ini dia yang pialah orang apa lah yang mibo iu, ni nampak lah. Balau lima tin le, lima. Nasib nampai tak lau lima bo. Eh, aduh yang suci we. Abu kata dua miao, siapa yang mana? Eh, hula gue. Di luar sini ini aduh nama bo. Biro, aku ini kau ni nampak lah. Eh, teh ma, masa kau dia ni cakap tengah siye. Biro, aku ini ini wenye, beli dah ini seni umi lah. Biar mana, kau kan langsung ni beli. Aku cuma wenye, ini ini kah awak nak beli mana? Dua kah sahwi tiga le, seni ada ni sejauh siye. Eh, hola, cuma pun tiba um. Tapi kan orang, kalau terang sahaja itu sulai macam ni, malu lagi mana macam ye. Ini kan ada mahu itu awak cipta tau kah? Biar kan tu biar itu tau bina, panas cuma ni cawan lah biro. Eh, leh lumsi bala he? Macamu? Macamu berdoa ni dale? Elu orang lain ding? Nau tanya kan jadu ka? Mau ini cuma mau cuci dulu ah. Tuh ni operation tua. Si la yang leh si jadi ding? Tuh ni nai. Mau cuci dengan sampai mian udah cuci. Wah umian jadi oh. Si mian teh leh si ding? Mau ini cuma lo. Pau tuh nak kuliah mian leh lembah mian u. Biasa leh si ding? Benar leh kuih cuci. Di sisi bino. Jodoh lo ya jadu ya. Kami ada jodoh le, ada orang tinau sumi bimau lah.
Chết đã rồi hô bà ấy. Bây giờ bà lúc xa mà lấy. Cao nhau con về bố quý chú. Bà cao nhau con về lấy bà. Ở khu kia mà bà cao nhau con về mà mà chịu. Châu lúc bà tế đề khu lệ tật khu. Từ lúc bà bàng khu lệ. Công ty yên chí lưu dí lưu gọng tật khu. Yên lấy. Thì hà nó chí lâu dài là bố. Tật khu chí đang hà lấy. Khám nhá lúc châu lúc khu lâu này lâu hà. Mà cao mà hông là. Thì hò. Châu lúc bà lâu bên nhắn đó lấy sơ sô. Mà cao mũ sô là. Tân nếu mà cao nàng này chú bê đá đế quý chú. Thì nó châu lúc hà. Giá tăng ngay nhập vụ cao mình thì này. Mọi người chú hà sẽ làm cho đi về. Khi đám nhà tôi bị lê hà chỉ ấy. Thì con ngó. Thì sẽ thoát lại. Bí rô ế bố ủ mẹ. Tôi hà chàng hát xì là này. Ngàn nàng mà ngà. Mình đô lô sâu hà này tàn lá chú dân ấy. Mình ủ tông lô bóng y bế trình bế hà bà dì. Nếu ủ nguyên đó này mà. Ngà bế giá mẹ mang thả lá quá. Tức khúc lê xì thì đấy. Ngàn nàng mà này lô kê ảo. Khu lăng nghề khuê bí hà mẹ nguyên ngà tông này gà. Tô hà cụ lê mà bí hà lì ảo. Tô sư giá lê bí sư rì lê yào. Ngà bà lô chàng hàm lê. Chàng thúc lại chàng. Tân đi lê bè xì đấy. Thì con tùy đó lô, bà thú gá mà là bì dọc mùi tróng mà mà hồ. Tù bà thú lé xù là nọ, bà thú mà tí mà mà hồ. Nhu ni xì bè gà mà ta chà, ngá mùi à. Nên lại lì quê, ngá chà. Màu ế chú gà mì nè tàu gà xì gà rào phà yên, tùy nè mì lì đến. Màu chú dì ngá, bà lì mẹ tí lào xì xà nì nhá là lê bà. Thì gà nè nhá kì xà gà khê yên lù là. Khê yên nè xù lè hô kê, mà khê yên xù lè hô kê. Bí nó thông mà mì kẹt tất cả yếu, dì chè mì xíu. Chú đại gàng ngươi thay tất cả đế giá lì đông nè thay bì yô. Ê à kì đế ông mà thả lì xí tất cả. Thì yô, tù khá ngà tàu phía bì yô nguyên yô mê. Cái này lì, thì tất xí rô chàng dì bì lô xí yên lì. Lâu chá à tì à bó. Bí yô, châu rô lâu gà ếng mà lùm xí rô chàng dì đềm hô là. Hô đà bó quê chô. Thì yô, thì lô khuyên yên bí xô là, ếng mà đàn nhà khế đà bia. Ấy nhà xe này cho chị lâu gà. Chị khen ngã cái đồ bề. Nhân đồng hôm nhau ta xin lại xoay vào này đồ gà. Ở đồ đàn chè vốn này. Chè anh ta chè anh huyền đuôi của giáo sinh đi chạy. Nói bắt đi gà. Đã khá tốt khá lâu của Đài Loan này. Cho phía phía tay phía lì đấy. Nói bắt đi gà. Nói bắt đi nhiều chị gặp yếu. Khu này gà lưu lại bởi lưu lông này. Châu hòa ra gà rồi bí ủng bộ. Thả cho chàng bí đi gà hồ. Ở lưu đồ bí nào phụ nà ra bộ. Ấy xin này phía phía. Ấy giá đ chúng mình sai nào con rồi mày, thì anh ấy nó tháo bảo, tháo thay mà biểu công biểu công, chỗ đó bị anh bị bắt ở bị giam này, xí xin số là chỗ liên xí đang con này, hậu đã bỏ, chỗ quan biểu thế bắt bị mày đi, không nhà anh nhau bắt bị bỏ, tháo thay chỗ đó bán cái này thì anh sẽ xí là bia, xí bà này, chỗ đó bán lại bị tao chỉ làm mày, mang lại đó lại bia, lô mày ô, bán cái miếng xí ở yếu đó cả, tôi quan đó bán thì sẽ bán nhiều chỉ cái đó lại đấy. Ấy nó bảo mấy ý thầy mà bà lê à thức hủ dù bì rò. Sao bây mà bà lê mẹo phêu lì đến. Mà chá bì nà bà nè gà. Nà bà tên thì gù bèo là bì nào. Tô khá lâu khám nhá đại đà gà. Nè nè tàn thoát đẹp bà. Chê bì phía phía xoay hù giả mà. Ê, hốc bì. Thì lù mà bò. Tao hà nì bà nào bà nì mà bè. À lù. Nà nào giám phiêu. Ê xì hà bà tàn lì. À dàng à thù nì hào yè phân nà tàn phía vì. Nà bà nè mà nô dọa nè mẹ phía lạ thù phía tè đài. Hóa bè chồng xí à thù xí hữu dọa giáo xí đoà bì yò. Sà bè gò tù yên khô yê tà gà. Chàng bì bò mà thuà yì. Làm bà thù tà khá lè xí đoà lì yì. Nà bà tè mà. Tà mẹ nè khá nào giá kè lì yì. Ê xí mà nguyên là thù nhà mà. Sà bè bà tè yào nè yào phía vì. Tè yào gà chà hê bà ù. Sà bè nè thuà lại tà phía. Nà bà nè gà yì khá xí yên thà yà đài. Yào bà thù bì yà nà bè nè bì phía vì. Câu gái lại đài. Tàu bà thù nè bì lì yì. Tù đi yà bà tè yào gà lì. Là gạo nó nấu tô bì, gạo mà nỉ về lấy bia lì đến. Tô bì số anh bắt đi mà lên. Nhưng cái ngã xin đại một tô bì này, nhau bắt tô bia lì rồi đến. Số anh bắt đi mà à, tao bắt tô nỉ bì cái à. Tao bắt xong luôn mà xin phi đại giáo được chẳng? Sao bây mà tiếp phi đi bì, xin nhau cao giáo thế nào tiếp phi được chẳng? Tên này mà lý giải cái miếng xin về lưu thiên à đến. Ấy chạy này, tao bắt mà nhau bắt tô bia mong lại chỉ cả gì cả xin phi luôn là chào. Là quế bắt tô mà cái này bì này. Đã chả phải dịu tới trên đúng nguyên gì là này đấy. Anh gà xóa ra sao bình à. Nào bây giờ khắp bì ô lại đấy. Đã ý là bây giờ mà xí ra chào. Bây giờ mà mì rõ chí. Ấy khả mà. Màu thế mà mì mì gà nằm bắt đi sao bình ồ. Mà hãy xí nín là cái chào tìa rõ đấy. Đã ý mê. Nào chả khai lì bì. Tuy ạ tì nhà mà. Sắc gà bánh lâu đã chẳng lì rõ đấy. Tuy gà bây giờ ôm nhà lại xuống mà. Chỉ gà xí mà lời quê bà tù.
တခါလေးဖြတ်ကြရမှာတပါတခြားနည်းလည်းမရှိတော့ချင်းတုံးနေဒီကားရှိမှရင်းဝန်းသာဖြတ်ကြလိုက်ကင်တို့တော့မိုင်60နုံနဲ့လာနေတဲ့ဘရိတ်မပါတဲ့စပိမလက်ကန်ကိုလက်ကြပ်ပဲဆိုပြန်ရင်မထိနိုင်မီလံဝဲဘက်ကိုအချိန်လုံးရေထိုးသွားပြီးနောက်တိမိရင်သုံးမိနေတဲသားပိုင်းသားကြတဲ့ဝင်းသွားကပေ30ခန့်နဲ့တဲ့ကြောင့်တဲတို့တခါလေးထိုးကြသွားလိရောလေနောက်တနေ့နနေ့နိုင်မောင်ရွှေစင်လင်းမင်းအေးဖို့လိုတာမီကိုစိတ်အားမငယ်ရန်အမျိုးမျိုးအားပေးလျက်ရှိရင်မောင်ရွှေစင်လင်းစေးုံတို့ရုတ်ဖြတ်ရောက်ခဲ့ပြီးနောက်မောင်အေးချုပ်ဖြစ်ဖြစ်ပုံတင်းကိုအလုံးစုံကြားသိခဲ့ရတယ်အဆုံးနဲ့မင်းအေးဖို့လိုတာမီမှာမောင်ရွှေစင်အကြံပေးချက်ရမိမိတို့အပေါ်မှာမိကိုကြောက်ကြောက်မှုပတ်မိဆိုသဖြင့်မောင်အေးချုပ်ရဲ့လောင်းဝပင်မယူဖို့ကြပဲကျင်းမေးရွေတောင်ကိုယူလျက်ပူဆွေးဒုက္ခရောက်ကြကုန်နေရတတဲ့နှစ်ပတ်ခန့်ကြာ၍ပြိဓေဝမီအတော်တဲ့အင်းကြီးစားပြည့်လာသောချိန်အထက်မြမပြည်သွားလေးပြတဲ့ဇင်းပေါ်၌ညနာမသားမယာနဲ့ရှိနေတဲ့တော်ကြီးတယောက်အသက်20ကျော်ချစ်စပွဲမင်းကလေးတယောက်နဲ့သူ့အနီးမှာရံမောင်းတောက်ခန့်တဲ့ယောက်ျားတယောက်ကိုတွေ့ရပါတော့တယ်သူတို့ကရန်ကုန်မှာဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်များကိုဇံမြုံကရန်ကုန်မှာအချိန်တွေကိုဆွံ့ငယ်၍အေးကျန်းရအထက်မြို့ဒေသမှာဘွားသိဖန်နီးရန်လိုက်ဝသွားကြခြင်းဖြစ်လေတည်းဇလန်လေးရောဒီမှာလေးပြီးဆုံးသွားပါပြီဇလန်လေးကိုစောက်ထိနားစင်အားပေးခဲ့တဲ့အတွက်ပြည့်သက်ကြီးအားလုံးကိုကျေးဇူးများကြီးတင်ပါတယ်။နောက်မှပြန်တွေ့ကြမယ်နော်။